ကျဉ်းနှံမျိုးနဲ့ဆေးမိုင်းလောက်ကွာဝေးတဲ့ရွာငယ်လေးထဲမှနေထိုင်တဲ့အမျိုးသားငယ်လေးတူဦးဟာဆေးပေပတ်လေလောက်ရှိတဲ့အခန်းချင်းလေးထဲမှကကြေးတွေခေါင်းဖြီးတွေကင်ရင်အလုပ်တွေရှုပ်နေပါတယ်။အဲ့ဒီအမျိုးသားငယ်လေးဟာကြောင်တစ်ဖက်နဲ့သူ့ဝါသနာပါတဲ့စပင်းညက်အလုပ်နဲ့အသက်မွေးဝမ်းကြောင်းလှုပ်လာတာလေးနေနေပါရှိလာပြီးမိသားစုစောင့်ဝတ်နေရေးကိုလည်းတစ်ဖက်တလန်ကနေကုနီဖေရှင်းပေးနေသူတူဦးလည်းဖြစ်ပါတယ်။သူကတော့နောင်နှန်းကျေးရွာမှာစန္ဒဆိုင်ဖွင့်ထားတဲ့ရှစ်တန်းကျောင်းသားလေးမောင်ဆောင်အောင်ပဲဖြစ်ပါတယ်။ကျောင်းတစ်ဖက်နဲ့ဆိုတော့ဆိုင်မှာလူများတဲ့အချိန်တွေဆိုတခါတလေကျောင်းနောက်ကျတာတွေနဲ့အကြုံတွေ့နေရပြီးကျောင်းတင်ခန်းစာတွေနောက်ကျတာတွေလည်းရှိတယ်လို့လည်းပြောပါတယ်။ကလန်လန်ရဲ့တကူကြောင့်ဖန်ခတ်တယ်ကနာမချနာငိုလေမင်းတွေ့ရအောင်မချကလန်လန်ကိုဖန်ခတ်သွားတယ်။တယ်ဘောင်那可以生配中国呢没下配中国是公生配个盘呢那可没下配嘛是公有诶那可没下配嘛是人家是人民有诶对吧你说可以你说给你带也是当下上期那可不会你路样样诶那生活不会你是高端啊那可生产那可那行啊诶ဆိုင်ဖွင့်ချိန်ကပုံမှန်ကျောင်းဖွင့်ချိန်မှာဆိုမနက်6နာရီကနေ7နာရီအထိဖွင့်ပြီးညနေကျောင်းဆင်းချိန်4နာရီကနေ6နာရီအထိဆိုင်ဖွင့်တာဖြစ်ပြီးစနေနေ့ကျောင်းပိတ်ရက်စွင်တော့တမေကုန်ဖွင့်ပါတယ်။တယောက်ကို900ကျပ်နှုန်းနဲ့တာညှပ်ပေးနေတာဖြစ်ပါတယ်။တန်ကူစင်းနေကတော့ညဝပဲရှိနေ။ဆောင်းစင်းကတော့ညစလုံးကပဲစားရှိနေ။ဒါကို착လန်းရှင်းနေလေရဲ့ညစလုံးကတဆမ်ဆကုံကောစင်ချာဆာငါရထာနာလေးရတားဖြစ်သူရဲ့ဝါသနာကိုဖခင်ကတဖက်တလန်းကနေပံပိုးပေးလျက်ရှိပါတယ်ဖခင်ဖြစ်သူအနေနဲ့သူရဲ့တားကိုဒီပညာနဲ့ပသက်ပြီးဒီထပ်ပူပြီးတိုးတက်အောင်ဆက်လက်ပညာသင်ကြားပေးစေလိုတယ်လို့လည်းပြောပါတယ်ရှိဖက်ကောငိုင်းကွာချင်းခေါငေရှိကုနင်းကနာအန်တဲအန်တာကတာကောရှိဖက်အလတအထက်စင်နာမဲพังชิรินพังไงกว่าชิรินยาเนี่ยยะไงกว่าก็ชีกระชาเพ่ในกราเซียนในมะกำปุงดีเพ่ยางกุงมันเลียเดมะชาโลไอ้ถัดไอ้ชิราเดซาชิรินด้านนะไปว่ามะชาโลโลเพ่มาไปชิรินดูค่ะเรียนมาตั้งก็ดูค่ะอะไรกว่างูนะไงกว่าแต่กูมีมาตาวันซาดิซาดิละก่อนအချင်းလူငယ်တွေအတွက်အလုပ်တစ်ခုကိုဒီဇိုင်းမမတ်လုပ်ပြီးစိတ်ဝင်စားစူးစမ်းကြဖို့နဲ့ဆင်းရဲပြီးပညာမတတ်တဲ့လူငယ်တွေအတွက်လည်းပြင်းထန်စိတ်ကိုဘေးဖိပြီးစူးစမ်းကြဖို့လဲကိုစောင်းအောင်ကတိုက်တွန်းပြောဆိုပါတယ်။စတန်ချာကောအန်ဒဇန်နာပြင်ပါကောကြည်တဲ့ကနာရဲ့အတ္တိကောကနူကွာကာမတတ်ဝါမချောအန်ဒဇန်နာပြင်ပါအဲနာချက်ကလန်လန်ကိုရည်တူအဲငါမရှောင်းကိုမြစ်တူအဲကိုငါကျဲတယ်မချောမြစ်တော်တဲ့ဖေရှာမမြစ်တော်ရဲ့တဲ့ဖေရှာမြစ်ကအောင်လူတွေခတ်သွားဆက်လက်ပြီးတော့ကိုစောင်းအောင်ကသူငယ်ဘဝမှာခက်ခဲခက်ခဲနဲ့စတင်တင်ကြားခဲ့ရပုံတွေကိုလည်းခုလိုရှင်းပြလေရှင်းပြပါတယ်အချင်းပြီးယူသားရှင်နဲ့လည်းပခုံးပမစုံတဲ့ခုယူသားရှင်နဲ့ကောမြစ်ထုံပါတဲ့ကစင်တော်နင်းလန်ရှင်နဲ့ရဲ့တဲ့ခုရှင်းနေရှိလဲကောယူရှာယူရှင်နဲ့တဲ့ကောတင်းနန်းနာတင်းနန်းအခုเซนวาชเลได้โคไปมามาไปพินวายังก็ไปอยู่ไปอยู่ชุมนไผอ่ะติงเยมงาตูรมีตาสุหันจางยามญูนี่กองราเจยวาก็นี่2014ขึ้นมาเปียงชุยลาเกิดาขึ้นไป